Yo. ဧပြီလတည့်ရက်နေ့မင်းနဲ့ငါဆာလမ်းခွဲချင်းကကိုလုံးဝမိတ်လိုက်ပါတော့ဟာဘယ်တော့မှထမ်းလွှမ်းခဲ့ရဲ့မင်းတွေးတဲ့ငါဆိုတာမရှိစေနဲ့မင်းကောင်းတဲ့ရက်တွေးရင်ကအဲ့အချိန်မှလည်းလေးစင်းတွေကတိုက်လိုက်လေချင်းအော်ရန်နာရဲ့အပြင်ဘက်ကိုထွက်ရင်ကြောက်ခဲပါကြာရမယ်အကြောင်းပြချက်မျိုးစုံနဲ့နေငါကိုထပ်ပြီးတော့ရန်ရှာလေးဟုတ်ပါရဲ့မင်းပြောင်းတဲ့စကားတွေကအားလုံးအမှန်မှာပဲဒီလိုန
ကျွန်တော်တို့ရဲ့ဒီအချိန်ကိုလွှမ်းတဲ့မိငားရင်ကိုနဲ့တိုးဝင်ခဲ့ဦးရဲ့ချိန်တွေကိုလွှမ်းသူရှင်စင်းတိုင်းတူတူပြန်ခဲ့ဦးရဲ့ချိန်ရိုင်းလဲလွှမ်းတယ်ရင်ချင်းကတူတူသွားခဲ့ဦးရဲ့နေရာရောက်တိုင်းလွှမ်းတယ်နှစ်တန်းချင်းချိန်ပြီးတော့လက်လျှောက်တဲ့ချိန်တွေကိုပြန်လွှမ်းတယ်မိငားရင်ကိုနဲ့တိုးဝင်ခဲ့ဦးရဲ့ချိန်တွေကိုလွှမ်းတယ် ဒီစိတ်နဲ့ပဲမင်းကောင်ကပြန်ပြီးတော့ဖတ်တွေ့ဝင်လာလိုက်ပြထွက်လိုက်နဲ့ငါရင်ခွင်ကဇီးရတဲ့ဖွဲ့အပြစ်မဲ့နှလုံးသားလေးကိုထပ်ပြီးတော့မင်းလာလာတတ်တယ်မလုတ်ပါနဲ့ကျုံနာတယ်ခမရလုံလိုက်လို့ဘယ်ဘက်ရှင်ပချမ်းတစ်ခုလုံးဆုတ်ကားပြဲမင်းပြောရှင်မို့အတွက်ဆိုငါ့ဘက်ခုလုံးပေးရတဲ့ဒိုးနဲ့ရောက်ရဆက်ဆန်ရေးကဝေးလေးရလို့အေးဆက်ဆက်ငါစီပြမလာနဲ့နောက်ရင်
ကျွန်တော်ကလည်းကွာကနေမကြီးအစမ်းကျင်တပုန်လေးတွေပြန်ကြည့်ရင်ငါလွမ်းစုပြီးတန်းတာဒီညတော့အဲ့လိုမျိုးစံတဝက်ဝက်လွမ်းညသွားခဲ့ဦးရဲ့နေရာဟဲ့အမြဲလိုလိုခမ်းတာမင်းမရှိတော့၆တွေသွားပြီးကျန်တန်းတော့လမ်းမြ